စင်မဝေနိုင်ငံကနေအင်ဒိုနီးရှားနိုင်ငံဒီပြပနိုင်ငံတွေမှာတရုတ်ရဲ့ရန်မွေမတီမှုနဲ့တိဆောက်တဲ့ကြောင်မီသွေးတာအပေးဆက်ယုံဓာစင်များစွာဟာကမ္ဘာ့အောက်စိုက်ထုတ်လွှင့်မှုမှာအဓိကပုံပြိုးပြီးနိုင်ငံတွေထက်တာပိုပြီးများလာတော့မြေအလားအရှိနေပါ रे ဒီအနေအထားဟာဆိုရင်ရာသီဥတုပြောင်းလဲမှုအရေးကိုတိုက်ပွဲဝင်နေရတဲ့ကမ္ဘာလုံးဆိုင်ရာဂျိုးဘန်မှုအတွေ့ချင်းချောက်မှုဖြစ်လို့နေတယ်လို့သဘာဝပတ်ဝန်းကျင်ပညာရှင်တွေကတရိပ်ပေပြောဆိုပါ रे 2015မှာလက်မှတ်ထိုးသဘောတူကြတဲ့ပါရီရာသီဥတုပြောင်းလဲမှုစာရသဘောတူညီမှုအရတော့တရုတ်နိုင်ငံဟာကာဗွန်ထုတ်လွှတ်မှုတုံ့ညှပ်မှတ်ဖြစ်အောင်ကြရီးခံရင်ဥပဆောင်နိုင်ငံအဖြစ်ရာယူထားပါတယ်။2060မှာတရုတ်နိုင်ငံဟာကာဗွန်အောက်ဆိုဒ်ထုတ်လွှတ်မှု0ဆင်းရမယ်ဆိုပြီးတမရရှိချင်းပြင်ကကတိကဝတ်ပြုထားရလဲဖြစ်ပါတယ်။ ဒါပေမဲ့တရုတ်ရဲ့နိုင်ငံပိုင်ကုမ္ပဏီကြီးဟာပြည်တွင်းကာဗွန်ထုတ်လွှတ်မှုကိုတွက်ချက်တာကလွတ်ကင်းတဲ့ပြပမှာကြောင်မီးသွေးတအားပေးဆက်ယုံတိးဆောက်ရေးမှရင်းနှီးမြုပ်နှံရရဲ့ရှိနေပါသေးတယ်။ဒီအတွက်ပါရီသဘောတူညီမှုရဲ့ပန်းတိုင်ဖြစ်တဲ့ကမ္ဘာကြီးပူနွေးမှုကို1ဒီဂရီဆဲလ်စီးယပ်မှာထိန်းထားနိုင်ရေးအတွက်ချိန်ချမှုဖြစ်နေတယ်လို့သဘာဝပတ်ဝန်းကျင်ပညာရှင်တွေကပြောပါရတယ်။အဲ့ဒီကြောင်မီးသွေးတအားပေးဆက်ယုံတိးတွေဟာ2030တစ်ထက်ကျော်လွန်ပြီးနှစ်တွေအတော်ကြာလက်ပတ်လိုက်မှာဖြစ်တဲ့ ဒါဟာရာတီဥရုပြောင်းလဲမှုကိုထိ ंछ ုတ်နိုင်ရေးကမ္ဘာလုံးဆိုင်ရာဂျိုးဘန်းညီကျနဲ့အခြေခံကိုဖီလာဆန့်ကျင်နေတော့တာဖြစ်တယ်လို့ကမ္ဘာစွန့်အင်ဆောင်ကြီးအဖွဲကကြောင်မီသွေးတုတေသနာပညာရှင်အချီအကဲခရစ်စတင်ရှီအာရာကပြောပါတယ်ဒီဆောက်ဆဲကာဗွန်ထုတ်လုပ်တဲ့ဓာအားပေးစက်ရုံတစ်တွေကနေလျှက်စစ်ဓာအား16ဂီဂါဝက်ထုတ်လွှတ်ပြီးမှာဖြစ်ပြီးနစ်စင်ကာဗွန်ပမာဏတန်ချိန်135တန်ထုတ်လွှတ်လိုက်မှာဖြစ်တယ်လို့ first contact ကိုကမ္ဘာဖုံးဖြိုးမှုမူဝါဒဆိုင်ရာဌာနရဲ့အချက်အလက်တွေကပြသထားပါဗျ။တရုတ်နိုင်ငံဟာပြီးပကကနေလျှက်စ30တန်းထားတာ၃၀နီပါရှိတာကြောင့်ပြည်တေပျူရကီနဲ့အီတလီတို့လိုအကြီးကဲ၄ဘာရေးနိုင်ငံတွေကလက်ရှိကာဗွန်ထုတ်လွှတ်မှုထက်ပိုပြီးများပြားလာမိတယ်လို့ British Petroleum ရဲ့ကမ္ဘာစွန့်ဆိုင်ရာနှစ်ပတ်လည်အစည်းအဝေးစာမှဖော်ပြထားပါဗျ။ darwin မျိုးစွာရှိနေတဲ့အဲ့ဒီကြောင်မီးသွေးစက်ရုံတိုင်းဟာလေစက်ရုံလေပတ်တက်တန်းဟာစေစုနဲ့မျိုးစွာကြာမြင့်လိမ့်မှာဖြစ်ပါရယ်ခင်ဗျာ